အားလုံးမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာ union ဆိုတဲ့structure ပုံစံမျိုးတူတယ်ဥစားတစ်ခုရှင်းပြရအောင် union ဆိုဘာလဲဆိုလို့ရှိရင် structure နဲ့တပုံစံမှာဒါပေမဲ့ကျောင်းလဲပါဆိုတာတစ်ခုပဲရှိပါအဲ့ဒါဘာလဲဆိုတာကျွန်တော်ရှင်းပြမယ်အခုကျွန်တော် union ကိုရေးလိုက်ပြီးပွားရင် union အပြင်ကျွန်တော် data ဆိုတာအကြီးနဲ့ရေးလိုက်မယ်ကြီးနဲ့ရေးပွားအထဲမှာဘာရေးမလဲဆိုရင် in name ဆိုပြီးကျွန်တော်ထူရေးမယ်နောက်တစ်ခါကျရင် flow name ဆိုပြီးကျွန်တော်ထူရေးမယ်နောက်တစ်ခါကျတော့ character ဆိုတော့ name ဆိုတော့ကျွန်တော်တခု20 byte ရှိတော့ဆိုတခုရေးမယ်ရေးပွားလို့ရှိရင်အခုအထဲမှာပုံမှန်တိုင်းကျွန်တော် structure ဘလို့ပေးတယ်ပေးတဲ့အတိုင်းပဲရတယ် union အောင်ကြောက်လို့ရှိရင် data hello ဆိုပြီးကျွန်တော်နာမည်တခုပေးလိုက်မယ်ဟုတ်ပြီလားပေးပွားလို့ရှိရင်ကျွန်တော်အခု print app နဲ့သူ့ရဲ့ site ကိုကျွန်တော်ထုတ်ပြအောင်အဲ့ဥစ္စာမှာ query honest structure နဲ့ကလို့ဆိုတာခုပါလို့အားကြမ်းလို့ပါဟုတ်ပြီhello ဆိုတော့ကျွန်တော်ထုတ်လိုက်ပုံမှန်ဆိုလို့ရှိရင်ကျွန်တော် structure ဆိုလို့ရှိရင်ဘယ်လောက်ထွက်မလဲဆိုရင်ဒီဥစ္စာ in က4 byte float က4 byte ရှိတော့ကြောင့်လို့ character က 20 byte ရှိတယ်အဲ့တော့စုစုပေါင်းလိုက်ရှိ 28 byte ထွက်တယ်ဟုတ်တယ်မလားအခုကျွန်တော်ဒီဥစ္စာကို run ကြည့်ကြည့်လို့လောက်ထွက်ဆိုကြည့်တာပေါ့ 20 byte ထွက်တယ်ဘာကြောင့် 20 byte ထွက်လဲဘာကြောင့်ကွဲပြားလို့ရှိတယ်အခုကျွန်တော် structure ဥစ္စာပြင်ကြည့်မယ် structure ဆိုလို့ရှိရင်ကျွန်တော်ပြောတာကမှန်လားမှားလားဆိုတာကြည့်တာပေါ့ဟုတ်ပြီခုကျွန်တော်ပြန် run ရဲ့ structure ရေးဖို့ပုံစံမျိုးနဲ့ဆိုရင် 28 byte တွေ့ရတဲ့အတိုင်းပါပဲဒါပေမဲ့union မှာကြောက်လို့ရှိရင်အဲ့လိုမဟုတ်ဘူးဘာပြောင်းလဲမှုရှိလဲဆိုလို့ရှိရင်ကျွန်တော်အထက်မှာရှိတဲ့ဥစ္စာကိုကြည့်တယ်ဘယ်ဥစ္စာအကြီးဆုံးလဲအကြီးဆုံးဥစ္စာကိုတန်ဖိုးကိုယူရဲယူပွားရင်သူ့ရဲ့အနည်းဆက်ဆုံးရှိတဲ့ phone နဲ့စာလုံးပြတ်တဲ့ဥစ္စာကိုယူရဲအဲ့လိုပုံစံမျိုးအခုဥပမာကျွန်တော်ပြောတော့နားမလည်ဆိုလို့ရှိရင်အခုဒါကိုကျွန်တော်15ဆိုပြီးယူလိုက်မယ်15ဆိုပြီးယူလို့ရှိရင် 15 byte ရှိရမှာဟုတ်မလားဒါပေမဲ့ 15 byte မပေါ်ဘူး16 byte နေနဲ့ပေါ်လိမ့်မယ်အခုကြည့်ကြည့်မယ်ကြည့်ကြည့်မယ်16 byte ဆိုပြီးပေါ်တယ်တို့လားအခုကျွန်တော်ဒီဥစ္စာကို18ဆိုပြီးထားမယ်အခု18ဆိုပြီးထားရင် 20 byte ပေါ်လိမ့်မယ်အဲ့လိုမျိုး၄နဲ့စာလို့ပြတ်တဲ့ game ပုံစံမျိုးနဲ့byte ကိုယူယူပြီးတော့ပြရတယ်ဟုတ်ပြီခုနောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျန်တဲ့ဥစ္စာအားလုံးကအတူတူပဲအခုကျွန်တော်ဒီဥစ္စာကိုတန်ဖိုးတွေထည့်ကျင်တယ်ဆိုလို့ရှိရင်ဥပမာhello dot name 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 1ဆိုပြီးကျွန်တော်ရေးမယ် name 1 equal to 10ဆိုပြီးကျွန်တော်ရေးမယ်နောက်ပြောလို့ရှိ hello dot name 2 equal to 15.10ဆိုပြီးကျွန်တော် dash ရေးလိုက်မယ်ရေးပွားလို့ရှိရင်နောက်တစ်ခါကျတော့ရှိ string copy နဲ့ cpy နဲ့ကျွန်တော်ထည့်မယ်ဟောဥစ္စာနာမည်လောက်ကိုဒါရဲ့အစင်းလေးပါမဟုတ်လို့ဟောထည့်မှာလို့ဆိုလို့ရှိ hello dot name ကိုထည့်မယ်ဆိုရင်hello ဆီကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီကျွန်တော်ဒီဥစ္စာ print app လုပ်မယ် print app လုပ်ပြီး print app %d ဒီဘာလို့ရှိရ hello dot name 1ဖြစ်အောင်ဟုတ်လားဟုတ်ပြီကျွန်တော်ဒီဥစ္စာ copy ဆွဲလိုက် save ဘာလို့ရှိ copy ဒီဥစ္စာ app ဖြစ်ရမယ်ဒါ s ပြမယ်ဟုတ်ပြီကျွန်တော်အခု run ကြည့်ကြည့်မယ်အားလုံးကျွန်တော်ထည့်ပွားရဲဆိုဘာများ true ရရှိမယ်ပေါ့ structure နဲ့ union နဲ့ဟို sorry ဒါလေးတွေကျွန်တော် out ဆင်းလိုက်မယ်ဟိုရှုပ်ရှက်မခက်နဲ့နှစ်ချောင်းလောက်ဆင်းလိုက်မှာအောင်ဟုတ်ပြီခုကျွန်တော်ပြန် run ကြည့်ကြည့်မယ်ဟူးဘာတွေပေါ်လာကြည့်ပါဦး18190431444 อ่ะဘာကြောင့်ဆိုလို့ပေါ်လဲဆိုလို့ရှိရင်ကျွန်တော်တို့အခု union မှာတစ်ခုခုကိုတန်ဖိုးပေးလိုက်တယ်ဆိုလို့ရှိရင်ပေးလိုက်တာရဲ့အကြီးဆုံးရဲ့ဥစ္စာကိုပဲအရင်ဆုံးအဲ့ဒါကိုပဲကောက်ကောက်မုံမုံပေးလိုက်တဲ့ဥစ္စာတွေ information တွေယူလိုက်တယ်ယူပွင့်ကျန်တဲ့ဥစ္စာတွေအခုဆိုလို့ရှိရင်ဒီ၄ခုထဲမှာဘယ်ဥစ္စာအကြီးဆုံးအသုံးခုထဲမှာဘယ်ဥစ္စာအဆိုင်အကြီးဆုံးလဲကာရီတာဥစ္စာက18ခုနဲ့ site အကြီးဆုံးဖြစ်နေဟုတ်တယ်မလားအဲ့ဒါကြောင့်လို့သူပေးလိုက်တဲ့ဥစ္စာဒီ3ခုလုံးဒီဇိုင်းနဲ့ထည့်ပေးတယ်ပေးပြီးသွားတဲ့ခါမှာကျွန်တော်ဒီပုံစကရင်မှာထုတ်တဲ့ခါကျတော့သူသိပေကအကြီးဆုံးဥစ္စာကိုရှာလိုက်တယ်ရှာလိုက်ပြီးတော့အဲ့ဥစ္စာတွေပဲမူမူကောက်ကောက်မုံမုံပေးလိုက်တယ်ကျန်တဲ့ဥစ္စာတွေမပေးဘူးအခုဆိုလို့ရှိရင် hello guys ဆိုတဲ့ဥစ္စာကိုကောက်ကောက်မုံမုံမူပေးလိုက်တယ်အခုကျွန်တော်ဒီဥစ္စာကိုဖြတ်လိုက်မယ်ဒါကိုကျွန်တော် comment နေနဲ့လုပ်လိုက်မယ်ဟုတ်ပြီလား comment နေနဲ့လုပ်သွားလို့ရှိရင်ကျွန်တော်ဒါကိုထုတ်မယ်ထုတ်လို့ရှိရင်ဒီနှစ်ခုက 4x4x ဟုတ်တယ်မလား 4x4x ဆိုအတူတူဖြစ်နေဆိုရင်ဘာလို့ဘလို့ထုတ်မလဲဆိုတော့ကြည့်ကြရအောင်ပေါ့
ညင်းလာရဲ55တက်မှတန်းအောင်ကြဲခေါင်းအမုံထုတ်ပြီးတယ်ဘာကြောင့်လဲဆိုလို့ကြည့်ဒီနှစ်ခုကတန်ဖို့ကြီးရတော့အတူတူပဲဒါပေမဲ့နောက်ကျမှပေးတဲ့ဥစ္စာကိုသူကကောင်းကောင်းမုံကိုထည့်ပေးတယ်ကောင်းကောင်းမုံယူပေးတယ်အခုဆိုဒီဥစ္စာကိုဒီတန်းဆိုတဲ့ဥစ္စာကိုဖြတ်လိုက်တဲ့ပုံစံကိုပြောပြဖြတ်လိုက်တာတော့မဟုတ်ဘူးသူ့ကိုမမော်ရီဘူးမီပေးတော့သူ့ပေးတယ်ပေးသွားလို့ရှိရင်ဒါပေမဲ့ဒီဟယ်လိုနမ်တူးဆိုတဲ့ဥစ္စာကိုရောက်လာတဲ့ခါကျရင်သူ့ရဲ့မမော်ရီကိုပြန်ယူလိုက်တယ်ယူပွားရင်ဒီမမော်ရီဥစ္စာကိုကောင်းမုံထည့်ပေးလိုက်တယ်အဲ့တော့နမ်တူးရောက်လာတဲ့ခါကျရင်အဲ့ဥစ္စာကသူလိုချင်တော့မမော်ရီကိုသူ့ယူတယ်ဟုတ်ပြီဒီဥစ္စာကိုကျွန်တော်ပြန်ဖြတ်ကြည့်အောင်အဲဥမာဒီဒီတတိယအကြောင်းပြန်လာတတိယအကြောင်းပြန်လာရှိသူ့လက်ထဲမှာမမိုရီအကောင်အောင်ရှိနေတယ်ဒါပေမဲ့ဒီဥစ္စာကိုဟိုတန်ဟယ်လို guys ဆိုလို့ရေးရတဲ့ချိန်ကြလို့ရှိမမိုရီလိုတယ်အဲ့ခါကျရင်လိုတဲ့မမိုရီကိုဒီ nan 2မှာပေးလာတဲ့ဟာကိုဖြုတ်လိုက်တယ် nan 1မှာ nan 2မှာပေးရတာဖြုတ်ပြီးတော့မှဒီဥစ္စာတွေထည့်ပြလိုက်တယ်အဲ့ခါကျတော့အပေါ်မှာရှိနေတဲ့နှစ်ခုကပျက်စီးသွားတယ်အခုကျွန်တော်အဲ့ဒါကိုဘယ်လိုဖြစ်တယ်ဆိုတော့ကောင်းမုံမီအောင်ဒီအပေါ်ကဥစ္စာဒီမှာရေးလိုက်မယ်တော့ကန်လို့လဲတော့ကန်လို့ဟုတ်ကျွန်တော်ဒီခါ run ကြည့်မယ် run ကြည့်လို့ရှိရင်အစင်ဘလို့ဘလို့ထွက်လာမလဲဆိုတော့ဟုတ်ဟုတ်ပြီဘလို့ထွက်လာလဲဆိုတော့ကြည့်ကြည့်တာပေါ့မြင်းနဲ့တိုင်းဒီခါကျတော့ရှိရင်ကောင်းကောင်းမွန်ပေါ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီ hello nam 1ဆိုတဲ့ဥစ္စာကိုတန်းပေးလိုက်တဲ့ချိန်ကျရှိသူ့ရှိမှာ memory ပေးရတယ်ပေးရဖို့ခါ screen မှာထုတ်ပြလိုက်တာတန်းပေါ်နေဟုတ်တယ်မလားဒါပေမဲ့ nam 2ကိုပေးလိုက်တဲ့ခါကျလို့ရှိရင်ဒီ15ဥစ္စာ15တက်မှတန်းဆိုပြီးပေးတဲ့ချိန်ကျရင် memory လိုတဲ့ဟာကို you can ညှိကြလို့ရှိရင်ဒီအပေါ်မှာရှိနေ nam 1ဥစ္စာကိုဖြတ်လိုက်တယ် memory ကိုဖြတ်ပွားရင်သူ့ထဲကိုယူလိုက်တယ်အဲ့ခါကျလို့ရှိရင်ဒီ15 point တန်းဆိုတဲ့ဥစ္စာဟိုကျတော့တန်ဖို့ရှိနေတဲ့ရှိနေတော့ကျလို့ရှိရင်ဒီပေါ်ဟာကျတော့ထုတ်ပြတာဖြစ်နေတဲ့အတွက်ကျွန်တော်မပြည့်စည်တော့ဟုတ်တယ်မလားအဲ့ခါဒီဥစ္စာအောက်ကဟာ55တက်မှတန်းပေးတယ်ပေးပွားလို့ရှိရင်ဒီအောက်ရွာတဲ့ခါကျရင်ဒီဥစ္စာတော့ hello guys ဆိုတဲ့ဥစ္စာကိုမမွေရီပေးတယ်ပေးပွားလို့ရှိရင်ဒီ hello dot nan 2ဥစ္စာဖြတ်လိုက်တယ်ဖြတ်တယ်ဒါပေမဲ့ဒီဥစ္စာအပေါ်မှာပြပြီးဖြစ်နေတာမလို့မပြတ်တော့ခုနောက်တစ်ခါကျွန်တော်ထပ်ပြီးပြင်ပြီးတော့ထည့်ရေးကြည့်မယ်ဒီဥစ္စာကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပွားရင်ဒီအောက်မှာရေးကြည့်ကြည့်မယ်ခုတော့ပြန်ရမ်းကြည့်မယ်အပေါ်ကတန်းဆိုဥစ္စာကောင်းမှုပေါ်တော့မဟုတ်တော့ဘူးကြည့်ကြည့်ပါတန်းဆိုတဲ့ဥစ္စာမပေါ်တော့ဘူးလား။ဘာကြောင့်လဲဆိုလို့ရှိရင်ဒီဒီညာရောက်လာတဲ့ချိန်ကျရင်ဒီတန်းဆိုတဲ့ဥစ္စာရဲ့မရှိနေမမိုးရသူဖြတ်ပွားရည်။အားကြောင့်လို့ပါ။ဟုတ်ပြီ။ကျန်တဲ့ဥစ္စာတော့ဟိုပွိုင်တာနဲ့သုံးချင်တယ်ဆိုလို့ရှိရင်ဒီမှာပွိုင်တာကိုကျွန်တော်ပုံမှန်သုံးနေကြတိုင်းပဲပွိုင်တာပြောင်းပြောင်းပွားလို့ရှိရင်ဒီဆုံးတိုးစွာ address နဲ့ line မပြချင်ဘူးဆိုရင်ကိုပိုင်ဥစ္စာပွိုင်တာကိုကိုပိုင်အနေနဲ့ထားချင်တယ်ဆိုရင်ကျွန်တော်မမိုးရပြရမှာ။ဥပမာဆို hello equal to ဘာရေးမလဲဆိုလို့ရှိရင် union data ဆိုရင်ကျွန်တော်ရေးလိုက်မယ် data တော့ကျလို့ရှိရင် hash hash မဟုတ် star sign တော့မယ်ပြီးတော့လို့ရှိရင် malloc malloc ပေါ်လို့ရှိရင် size of ပြီးတော့လို့ရှိရင် union union data ဆိုပြီးကျွန်တော်ရေးလိုက်မယ်ရေးပေါ်လို့ရှိရင်ပုံမှန်အတိုင်းပဲကျွန်တော်လုပ်မယ်ဥစ္စာဒီညမှာဘာဖြစ်အောင်ဆိုတော့ဒီလိုပုံစံလေးဖြစ်အောင်ဒီမျိုးဥစ္စာအားလုံးဒီလိုပုံစံဖြစ်ရမယ်မဟုတ်ဘူးဆိုလို့ရှိရင် error ဖြစ်နေမယ်တို့ကဘာပြောလဲမသိဘူးဆိုတော့အောက်မှာဆိုင်ရေးလိုက်ဟုတ်ပြီကျွန်တော်ပါရှိမှဒါရှိမယ်ဟုတ်ပြီကျွန်တော်အခု run ကြည့်ကြည့်မယ်အဆင်ပြေလို့ပြတော့ပြိတ်လိုက်အောင်ဟုတ်ပါခုနပေါ်တဲ့ပုံစံတိုင်းပဲဘာမှပြောင်းလဲမှုမရှိဘူးဒီဥစ္စာကြလို့ရှိရင်ကျွန်တော် pointer နဲ့လုပ်လိုက်တာဒီပေါ်ဥစ္စာမှဟိုဥစ္စာမှားကြီးကြတယ်ဆိုတော့ဒီဥစ္စာကိုဒီနေရာမှာထားလိုက်လို့ရှိရင်အဆင်ပြေသွားမယ်အခုပြန် run ကြည့်မယ် save 15 point တန်ပေါ်လို့ရှိရင် hello guys ဆိုပြီးပေါ်လာတယ်ဟုတ်ပြီဒီဥစ္စာ union လို့ခေါ်ပါတယ်ဒါက structure ပုံစံနဲ့အတူတူပါပဲဒါပေမဲ့ဥစ္စာက memory အမြင့်ဆုံးဥစ္စာကိုပေးတယ်ပြောလို့ရှိရင် memory တူနေအောင်ရှိလို့ရှိရင်ဒုတိယမြောက်ပေးတာအနည်းဟိုနောက်ဆုံးပေးတဲ့ဥစ္စာမှာ memory ပေးတယ်အဲ့လိုပုံစံမျိုးနဲ့တွားတာပါဟုတ်ပါပြီအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာနောက်ထပ်ကြောင်းနဲ့ထပ်ရှင်းပြပေးမယ်ဒီဗီဒီယိုဒီနောက်ရေးလိုက်ပါမယ်ကျေးဇူးအများကြီးတင်ပါတယ်